အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါတိတ်ပြီးတော့ True True တော့မပြောတော့ဘူးဗျာဒါဘောလုံးလောကရဲ့ဒါ Record Breaking Goal Scorer Cristiano Ronaldo ကိုကလည်းမသွေးရင်မသွေးဘူးမသွေးဘူးနဲ့တွင်းလိုက်လို့ရှင် Hattrick တို့တကယ်ကိုအမခံတွင်းကိုကြီးပဲတွင်းတာ Ronaldo ဆိုဘယ်လောက်များလဲဆိုကျွန်တော်ရှင်မှာ Marfala တွေပေါ်လို့ Ronaldo တွေကြီးပဲ Ronaldo ဒီမှာလည်း Cristiano Ronaldo ဒါ38နှစ်ရှိပြီလက်ရှိဘောလုံးလောကမှာအသက်38နှစ်အရွယ်ရှိတဲ့လူတစ်ယောက်အနေနဲ့ highest level မှာဒီလောက်ထိကစားနိုင်တဲ့ကစားမဆိုတာမရှိဘူးဒီလိုအခြေအနေမျိုးမှာ Cristiano Ronaldo ဟာနောက်ထပ်မှတ်တမ်းကောင်းတစ်ခုကိုရယူနိုင်ခဲ့တယ်ဘောလုံးလောကမှာဘယ်လိုပြောမလဲ FIFA ကအတိမတ်ပြုထားတယ် FIFA ရဲ့ recognize လုပ်ထားတဲ့ဂိုးများဆုံးတွင်းထားတဲ့ Joseph Bisken ရဲ့စံချိန်ဖြစ်တဲ့တွင်းကို105ခုနော်105ခုကို Ronaldo ကTottenham Hotspur နဲ့ပွဲမှာ hattrick နဲ့သွင်းပြီးတော့ချီချိုးဖြတ်ခဲ့တယ်။105ခုကို hattrick သွင်းကြမလို့ပဲရိုးချိုးဖြတ်ရင်တော့ရတာနဲ့ hattrick သွင်းလိုက်တယ်။သူ့ဘွားတူကမှတ်တမ်းနေအများကြီးတဲ့ကနောက်ထပ်မှတ်တမ်းကောင်းတစ်ခုဖြစ်တယ်။ Champions League ရဲ့ all time goal scorer, Real Madrid ရဲ့ all time goal scorer, တစ်ဖက်ကနိုင်ငံ Leverkusen အသင်းရဲ့ all time goal scorer, Portuguese Leverkusen အသင်းရဲ့ all time goal scorer ပြီးတော့FIFA ရဲ့ club နဲ့နိုင်ငံတွေရဲ့ recognize ပြုလုပ်ထားတဲ့ FIFA အသိမှတ်ပြုထားတဲ့ပြိုင်ပွဲတွေရဲ့ all time goal scorer ပဲဆိုတော့ record တွေအများကြီးရထားတဲ့ Cristiano Ronaldo အတွက် Tottenham Hotspur နဲ့ပွဲမှာတကယ့်ကို classic center forward တစ်ယောက်မှပြည့်တဲ့အရည်သွေးများစွာနဲ့ twin goal သုံးခုကို different position နဲ့ယူသွားတယ်ပထမတစ်ခုကသူ့ရဲ့ skill အနေထားရသူ့ရဲ့အနေထားရအဝေးကြီးကမကန်နိုင်တော့ဘူးဆိုတဲ့သူ့ကိုလောင်ပြောင်နေကြပြောနေကြသူဒီအားလုံးကိုလှလှပပကံသွင်းပြီးယူလိုက်တယ်ဒုတိယဂိုးကတော့သူ့ရဲ့နေရာယူမှုစန်တာဖော်ဝတ်တယောက်မှရှိသင့်ရှိတိုက်တဲ့အရေးသွေးနဲ့ဒုတိယဂိုးတတိယဂိုးကတော့ Ronaldo ဟာအကောင်းဆုံး swing ကခေါင်းတိုက်ဂိုးဆိုတာကိုတတ်ပြီးတော့ထပ်တည်ပြခဲ့တယ်အဲ့တော့ Ronaldo အတွက်ဒီနေ့ပွဲ hattrick ဟာဒီနေ့ရာသီတွင် Premier League မှာ12ဂိုးမြောက်သွင်းနိုင်ခဲ့တယ်တစ်ချိန်တည်းမှာပဲ Mo Salah ရဲ့နောက်မှာ8ဂိုးနဲ့ကွာသလို Champions League မှာသူ6ဂိုးသွင်းပြီးတော့ဒီရသီမှာသူ18ဂိုးသွင်းထားတယ်။ဒါဟာ Cristiano Ronaldo လူကစားမမျိုး struggle ဖြစ်နေတဲ့ဆိုတဲ့အခြေအနေမျိုးမှာတောင်သူ18ဂိုးသွင်းထားလို့နောက်ထပ် record breaking ပို့ပြီးတော့ပြောချင်တာက record breaking ကဒါ Sporting Lisbon မှာသူရဲ့ကစားမဘွားမှာ5ဂိုးသွင်းခဲ့တယ်။ Manchester United ကိုပထမအချိန်နဲ့ဒုတိယအချိန်နှစ်ကြော့ပြန်ရောက်တဲ့အချိန်မှာ136ဂိုးသွင်းပြီးတော့ Real Madrid အသင်းမှာတော့ twin goal 450သွင်းခဲ့တယ်။နောက် Juventus ကိုရောက်တော့100ဂိုးသွင်းပြီးတော့ Portuguese Leverkusen အသင်းမှာ115ဂိုးသွင်းခဲ့တယ်။ဆိုတော့ total အားဖြင့်809ဂိုးသွင်းပြီးတော့နိုင်ငံ Leverkusen အသင်းနဲ့ club အသင်းနဲ့ပြိုင်ပွဲဒီမှာ hattrick 59ချိန် club အသင်းအတွက်တော့49ချိန် hattrick Manchester United အတွက်တော့ဒါ2008ခုနှစ်က Newcastle ကို hattrick သွင်းပြီးတဲ့နောက်ပိုင်းပထမဆုံးချိန်hattrick ပြန်ရခဲ့ပြီးတော့14နှစ်ကျော်မှ hattrick ရခဲ့တယ်ပြောချင်တာက Ronaldo ဟာဒီဘယ်လိုပြောမလဲ Manchester Derby မှာသူမပါခွဲရတဲ့အတွက်သူ့ဘော်ကိုမေးခွန်းထုတ်စရာတွေရှိတယ်ဒါပေမဲ့သူဟာအမြဲတမ်းပွဲတစ်ပွဲရဲ့ big game player တယောက်ဖြစ်ရှိတယ်ဥပမာပြောရင်ဗျာ Old Trafford မှာသွားကြည့်တဲ့ Arsenal နဲ့ပွဲမှာလည်းကျွန်တော်ကိုယ်တိုင်သွားကြည့်တဲ့ပွဲမှာကျွန်တော်မျက်ဝါးထိတဲ့ငိုးသွင်းသွားတယ် Spurs ဘက်ကဒါပထမကြော်တော့လည်းဂိုးသွင်းတယ်အခုလည်းဂိုးသွင်းတယ်ပြောချင်တာကဒီပွဲကြီးတွေမှာသူဟာအခုချိန်တည်းကိုဒါဂိုးရအောင်ဆွမ်းဆောင်နိုင်တဲ့ခြေသွားမျိုးရှိသေးတယ်ဆိုတာပြသထားလို့ Cristiano Ronaldo တို့ကနောက်ထပ် record breaking မှတ်တမ်းပေါ့အထူးသဖြင့်မှတ်တမ်းတွေကိုပဲယူနေတဲ့ Ronaldo တို့အတွက်ဒါသမိုင်းတစ်လျှောက်ဂိုးများဆုံးသွင်းထားတဲ့เนาะနိုင်ငံလေးစီဆိုဆိုအလီတာကြီးရဲ့စံချိန်ကိုချိုးထားလို့နောက်ထပ် Bisken ရဲ့စံချိန်နဲ့ hattrick သွင်းပြီးထပ်ပြီးတော့မှတ်တမ်းရယူသွားခဲ့တာပါ Ronaldo လို့ကိုသွင်းကောင်းတဲ့နောက်ထပ်ကစားမတယောက်ဘောလုံးလောကမှာထပ်တွေ့မှာတိတ်တော့မသေးကြတော့ဘူးဗျာအားလုံးကျေးဇူးတင်ပါတယ်အေးတော်ဘုံအောင်ရမြင်း